ယုံကြည်ခြင်းမရှိတော့တဲ့ယုံကြည်ခြင်းရှိတဲ့နောက်ပိုင်းလေအရန်ကွာကျမတို့ယုံကြည်ခြင်းပုံမြင့်လေလေတိုင်းခိုင်မွားလေပုံမြင့်လေလေပဲဖြစ်တယ်စကားတွေဟာဒီအရာတွေကနေမြေယုံတော့မချဘူးဒါပေမဲ့မြို့ချူတိဆောက်တဲ့အချိန်မှာကြားရတာတော့ခွေတဲ့အောင်မှာတဲ့အဲ့မြို့တူတူတိဆောက်တဲ့အိမ်ကပြိုလဲလိမ့်မယ်တဲ့ပြောမယ်ဆိုတော့နည်းနည်းလေးဟိုဘယ်လိုပြောမလဲသူတို့ကနည်းနည်းလေးတိဆောက်လိုက်တာန
ဖျားရှင်ကိုယုံကြည်ခြင်းနဲ့အသက်ရှင်တဲ့ခါမှာယုံကြည်ခြင်းကြီးကြီးမားမားထားတဲ့ခါမှာလေအမြဲတမ်းတိုက်ခိုက်ရအယံမြင့်တာဖြစ်တယ်။ ဖျားယူယူသွားပြီမဖြစ်နိုင်တဲ့အရာကိုလုတ်ဖို့ရံပဲပြောနေတာအဲ့ဒါသူဘယ်လောက်ထိခံမလဲတလခံမလားနလခံမလားနလအများဆုံးနလအများဆုံးတောင်းလောင်မှာပေါ့ပြောလိုက်မယ်အဲ့ထဲမှာကျမတို့မပေါင်းနေဟမိလူမျိုးပဲဖြစ်တယ်နေဟမိကဘလောက်ပဲတိုက်ခိုက်တဲ့အရာတွေလာပါစေနေဟမိကဘလောက်စိတ်နာအောင်ပြောပါစေသူကဆက်ပြီးတော့လုတ်ဆရာရှိတာဆက်လုတ်ဆဲဖြစ်တယ်အာမင် ခိုင်းတဲ့အရာအရင်များတဲ့ခါမှာနေဟမီကပါလို့လဲဆိုရန်သူတွေကိုမကြောက်ဖို့ရတော့စကားပြောတယ်ခေါ်ပြီးတော့မလို့ဆိုအားပေးစကားပြောတယ်ပြီးရင်ပါလို့လဲဆိုဖျားကြီးမျက်ချောင်းကိုမြင်ဖို့ရတော့ပဲအဲ့ချိန်မှာပြောပြဿနာအကြောင်းကိုအရင်မဝင်ကဘူးဖျားကြီးမျက်ချောင်းကိုပဲဝင်ကတယ်ငါတို့စီမှာလူယူထားတဲ့အရာတွေအားလုံးကိုပြန်လဲပြီးတော့ငီးအကူသားမရအိမ်ရဖို့ငါတို့တိုက်မယ်ဆိုပြီးတော့ပါလဲယုံကြည်ခြင်
ဒါပေမဲ့မိတ်ဆွေတင်းကဖျားလူဖြစ်တယ်ကျမတို့ကဖျားလူဖြစ်တယ်တင်းရဲ့လုပ်ငန်းထဲမှာတင်းရဲ့ရှိတဲ့နေရာမှာဘာလို့ဖွင့်ရတော့လို့ဖျားလူခဲ့သူမတ်တရပြီးတော့နေရာမျိုးလိုမျိုးအားပေးတိုက်တွန်းတဲ့စကားတွေပြောဖို့ရတော့လို့အဲ့ဒီအဝတ်စားနေတော့မှနော်နေညလဲရမယ့်အရာတော့မှမလဲရတဲ့ဒီပြောမယ်ဆိုအလုပ်ထဲမှာပဲလုံးဝနစ်မြုပ်တယ်အဲ့ဒီအရာတွေကိုပြီးစီးဖို့ရတော့ပဲအာယုံဆို
မြို့ယုံ50နှစ်ရဲ့နော်နေဂျီရုရှလင်မြို့ကိုသူတို့က50နှစ်ပြီးတဲ့တပါဝလို့အမှုကိုပြီးနိုင်နေဆိုသူတို့ဘက်ကနေလဲကြိုးစားတဲ့အရာတွေအများကြီးပါတယ်ဒီမှာတင်ယူမိတဲ့အရာကပါလေကျမတို့အကန့်တမဲ့ယုံကြည်ခြင်းထားရမယ်တပက်ကနေလဲကျမတို့လုတ်ဆောင်ရမယ်အကန့်တမဲ့ယုံလုတ်ဆောင်ရမယ်အရာတွေရှိတယ် အကန့်တမရှိအကန့်တမရုံကြည်ခြင်းထားတဲ့သူတွေအားပေးခြင်းနဲ့အခက်ခဲပြဿနာမရှိဘူးလို့ကျွန်မလုံးဝမပြောပြဿနာအခက်ခဲကြီးကြီးမားမားရှိနေဒါပေမဲ့အဲ့ဒီထဲမှာနေဟမိကဲ့သို့ကျွန်မတို့အသက်တာကိုပြင်ဆင်ရင်းပြင်ဆင်းနဲ့ဖခင်ရဲ့အချိန်ယူပြီးတော့ဒီအရာဝိညာဉ်တော်နဲ့ပြေဝပြီးတော့ဖခင်ရဲ့ရဲရင်သူဆိုတာပြတ်သားမယ်ပြတ်သားဆိုရက်တီမယ်ဆိုပါဖြစ်နေအဆုံးမအောင်မြင်ခြင်းခွ
ဖျားရှင်ကိုမြင်တွေ့ရမှာပဲယန်သူကလည်းအဲ့ချိန်မှာဖျားနဲ့အတူရှိကြောင်းကိုမြင်ကျွန်တော်တို့တခါတလေကြာရင်ခုနနေရာမိလို့မျိုးပဲ အခက်ခဲပြတ်နေတာဒီအရာတွေဖျားခင်မရှိတော့ဘူးလားဘာကြောင့်ဖျားရိကအမှုမပြုတ်တာလဲနေရာမိလဲနော်ဒီအရာတွေကိုသူကြုံရတယ်ခက်ခဲပြတ်နေတာတွေသူအတ္တတာထဲမှာတစင်မီတစင်ရင်ကျန်ဖို့ရန်အတွက်တွေးခေါ်မှုတွေလုပ်ငန်းစီမံတဲ့အရာတွေပို့ပို့ပြီးတော့ကောင်းလာအဆုံးမှာဘာဖြစ်လဲဆိုကြီးမာတဲ့အောင်မြင်ချင်ရလားအဲ့ဒီချိန်မှာလဲရန်သူကလဲသူတို့နဲ့တူဖျားရှိကြောင်းကိုသူတို့မြင်နေဆိုဖျားအခွင့်နဲ
တွေ့ရတဲ့အခက်အခဲပြဿနာတွေကြောင့်မိတ်ဆွေစိတ်ဓာတ်မချလိုက်ပါနဲ့အလုပ်တွေကြောင့်မလို့စိတ်ဓာတ်မချလိုက်ပါနဲ့စီးပွားရေးတွေအချိန်ချင်းစူးစားတယ်အမြင်မျိုးတော့အရာတွေကိုလှုပ်ဆောင်တယ် try ချစ်တယ်စူးစားတယ်မရဘူးစိတ်ဓာတ်မချပါနဲ့သ
thing or a song, my Payakin, dinner to Shina Chong, on Minchin, on Land, Limbio, Payakin, thing or on Way can see Chin Dodge on Pinna, any Yaga, Paya, a queen, a shita, Payakin, a queen, a minja, Payaka, dupa, shita, Dijima, a moyarico, lona in a sorrow, Payaka, any Yago, that they didn't go up Yahoo, my Pinna. Amen.